Hello, ချစ်မေသမီးအားလုံးမင်္ဂလာပါရှင်ဤသို့ဤသည့် YouTube channel ကနေကျွန်မရှင်းပြပေးမယ်ကြောင်းရတော့ထုတ်လုပ်နိုင်မှုခြေပြမြင်ကွေပုံစံများပဲဖြစ်ပါတယ်။ဒီပုံစံလေးမှာဆိုလို့ရှင်တော့နောက်ကကြီးကထုတ်လုပ်နိုင်မှုမြင်ကွေထုတ်လုပ်နိုင်မှုခြေပြမြင်ကွေပေးထားတယ်။အဲ့ဒီမှာရှိတဲ့အမှတ်တွေပေါ့နော်ထုတ်လုပ်နေတဲ့အမှတ် A, B, C, D တို့ရဲ့အတိတ်ပဲတွေကိုဖော်ဆောင်ပေးရမှာတုံးသက်ပေးရမှာဖြစ်တယ်။နံပါတ် 3 ဇာဆွဲပြီးဆိုတာနဲ့ထုတ်လုပ်နိုင်မှုခြေပြမြင်ကွေအတီးတီးဆွဲကြမယ်ပေါ့။၃ခုဇာ၃ခုပေးတာတော့မြင်ကွေ၃ခုရမယ်ပေါ့နော်။အဲ့တော့ထုတ်လုပ်နိုင်မှုခြေပြမြင်ကွေတွေဆွဲပြီးဆိုတာနဲ့ခွင်လန်းဈေးတွေတွေ့ကြတွေ့မယ်ပေါ့နော်။အဲ့တော့ခွင်လန်းဈေးရဲ့ပုံသဏ်ကြီးရေးပြီးတော့မှအစားတို့ပြီးတော့မှတွက်လိုက်မယ်ပေါ့နော်။နောက်တစ်ခုပြီးတော့ကြတော့ထုတ်လုပ်နိုင်မှုမြင်
နော်ဇရာတီတီကိုတွားကြည့်လိုက်တဲ့အခါကျတော့ကုန်စီ80ရာတူတူပဲပေါ့နော်အဲ့တော့40 30 20 30 300ဆိုတော့တူတူပဲဇရာ1မှာရောဇရာ2မှာရောဇရာ3မှာရောအတူတူပဲပေါ့နော်အဲ့လိုရှိတယ်အဲ့တော့ဒီအတွက်เนาะစကေးကိုတော့ကျွန်တော်တို့အတူတူပဲဆွဲလိုက်ကြမယ်ဇရာ1ဇရာ2ဇရာ3အတွက်လေနော်အဲ့နောက်ကုန်စီ Y ကိုတစ်ချက်တွားကြည့်မယ်တွားကြည့်လိုက်တော့ကုန်စီ Y မှာဆိုရင်ဇရာ1မှာကျတော့300 40 80 90 100ဆိုပြီးရှိတယ်နော်အဲ့တော့ကုန်စီနော်ဝိုင်းကိုတိုးတိုးပြီးထုတ်သွားတဲ့အနေထားကိုတွေ့ရတယ်။အဲဒါကြောင့်မလို့တိုးတုပ်လုပ်တဲ့ကုန်စီကိုအလျားလိုက်ဝင်ရုံမှာထားမယ်။နော် H ဝင်ရုံမှာထားမယ်ပေါ့နော်။အဲဒါကြောင့်အလျားလိုက်ဝင်ရုံမှာကုန်စီဝိုင်းဆိုပြီးတော့မှတိုးထုတ်လုပ်တဲ့ကုန်စီဝိုင်းဆိုပြီးတော့မှညွှန်းတက်လိုက်မယ်ပေါ့နော်။အဲ့တော့စကေးချမယ်။အင်တာဘဲဂျာပိုင်းနေဘလောက်စီကွာဟပြီးတော့ထားမလဲပေါ့ကြည့်ကြအောင်။ဒီမှာဆိုရင်ပေးထားတာကကုန်စီဝိုင်းမှာနော်300 40 80 90 100ဆိုပြီးရှိတယ်။အဲ့တော့40กว่าหาตัวละဖြစ်လိုက်30ဖြစ်လိုက်ล่ะ20ဖြစ်လိုက်10ဖြစ်လိုက်ဆိုပြီးအနေထားမျိုးတွေ့ရတယ်ပေါ့နော်။အဲ့တော့ဘယ်လိုမျိုးစကေးချမလဲပေါ့နော်။အဲ40စီစကေးချသွားမလား40စီစကေးချမယ်ဆိုလို့ရှင်တော့ဟိုပါပဲရှိမယ်အဲ100ဆိုတော့40 40 40ဆို120 3ခွက်ပဲဆွဲရင်ရတယ်ဒါပေမဲ့လည်းအဲ3ခွက်ပဲဆွဲပြီးတော့မှလား40တစ်ခွက်တစ်ခွက်ကိုအာလားတစ်လက်မှနှစ်လက်မှစသဖြင့်အကွာဝေးချေချေဆွဲခြင်းလည်းရတယ်ပေါ့နော်ဒါပေမဲ့လည်းအတွင်းထဲမှာမှတ်ရတဲ့အမှတ်သားလေးကြီးမတဲ့နေရာမှာအခက်အခဲရှိမှဆိုရတယ်ပေါ့နော်အဲအဲ့ဒီအခါကျတော့ကျွန်မတို့ဟို40စီတကွက်ကို40စီမဆွဲတော့ဘူးတခါပြန်စဉ်းစားကြည့်မယ်နော်တရားသိရှိတာဖြစ်တဲ့အကြောင်းအဲ့တော့20 20 20စီချရင်ရောဘယ်လောက်ဖြစ်မလဲ20 20စီချမယ်ဆိုရင်5ကွက်ဆွဲရမယ်နော်အဲ့လိုမျိုးပေါ့အဲ့တော့ဒီမှာဇရာသုံးခုရှင်ပြီးရတဲ့အခါကျတော့ကျွန်မတို့ပုံလေးတွေကိုလည်းပဲမြင်းကွေးတွေရဲ့ပုံနေကိုလည်းနိုင်ရှင်သုံးသပ်အောင်မှာဖြစ်တဲ့အတွက်ကြောင့်ဖြစ်နိုင်ရင်တော့ x ဝင် u ကိုလည်းစကေးတူအောင်ဆွဲ y ဝင် u ကိုလည်းစကေးတူအောင်ဆွဲနိုင်ရင်တော့အကောင်းဆုံးပဲပေါ့နော်အဲဆိုရင်တော့ကျွန်တော်တို့ပုံလေးတွေစကေးတွေက x ဝင် u y ဝင် u တွေမှာစကေးတွေက
ပုံသုံးပုံစားအတွက်ကအတူတူဆွဲထားတဲ့အတွက်ကြောင့်ဟလာပုံလေးတွေရဲ့ကွာဟာချက်ကလေးကိုနော်ထူးခြားချက်ကလေးကိုမြင်နိုင်နေပေါ့နော်စကေးမတူရင်ကြတော့ပုံကတစ်မျိုးဖြစ်သွားတာဖြစ်တဲ့အတွက်ကြောင့်ပုံတစ်ပုံနဲ့တစ်ပုံပေါ့နော်ဇယားတစ်ခုတစ်ခုအတွက်ကိုစကေးတူတူမချဘူးဆိုရင်ကြတော့ပုံတွေရဲ့ကွာဟာချက်ပုံတွေရဲ့ထူးခြားချက်တွေကိုချက်ချင်းမမြင်နိုင်မှာစိုးရတယ်ပေါ့နော်အဲဒါကြောင့်မလို့ကျွန်မတို့စကေးကိုညောင်းဖြစ်နိုင်တော့ညောင်ဆွဲလိုက်ကြမယ်ပေါ့နော်အဲ့တော့ကျမကဒီအလျားလိုက်ဝင်ယူမှာ20 20 20စီချပြီးတော့ဆွဲမယ်အဲ့တော့ဇယား1အတွက်ကိုလည်း20စီချအတွက်မှာပဲဇယား2အတွက်ကိုလည်း20စီချပြီးဆွဲမယ်ဇယား3အတွက်ကိုလည်းပဲအင်တာဗယ်ကြားပိုင်း20 20 20စီချပြီးတော့ဆွဲမယ်လို့စကူလိုက်တယ်ဒါကတော့ပြီးထားတဲ့ပြီးထားချက်ကိန်းကနန်းနေပေါ်မှာမူတည်တာပေါ့နော်အဲ့တော့အမြင့်ဆုံးအမှတ်ကဘယ်အထိရှိနေတာလဲဇယား3ခုစာအတွက်ကဘယ်လောက်အထိရှိနေတာလဲအဲ့တော့ဒီမှာဆိုရင်220အထိပဲရှိရဲဆိုတော့20စီချပြီးဆွဲမယ်ဆိုရင်11ကွက်ပဲဆွဲရမယ်เนาะအဲ့ဒါဆိုတော့1စင်တီမီတာစီ11ကွက်ဆွဲမှာလားလက်မဝက်စီ11ကွက်ဆွဲမှာလားဒါကတော့ကိုယ်ပုံတက်တဲ့ရံလေးဖြစ်နေဟာလာရှင်းရှင်းလင်းလင်းလေးဖြစ်နေဆိုရင်တော့လက်မဝက်စီဆွဲပေါ့เนาะအဲ့ဒီလိုမျိုးကိုယ့်ရဲ့ answer paper ပေါ်မှာမူတည်ပြီးတော့မှရေးဆွဲသားလို့ရပါတယ်เนาะအဲ့တော့ပေးထားတဲ့ကိန်းကနန်းလေးပေါ်မှာလည်းမူတည်ရဲ့အဲ့ဒါကြောင့်မို့ကိုယ့်ဟာကိုဒီဇယား3ခုစာအတွက်ဖြစ်နိုင်ခြေရှိတဲ့စကေး interval ကြားပိုင်းမျိုးကိုစဉ်းစားပြီးတော့မှဆွဲပါပေါ့เนาะအခုဒီမှာကတော့ကျွန်မဇယား3ခုလုံးအတွက်အစဉ်ပြေးစီနိုင်မယ်အင်တာဗယ်ကြားပိုင်းမျိုးတက်မှတ်လိုက်ပါတယ်20စီချချပြီးဆွဲပါမယ်ပေါ့နော်အဲ့တော့ပုံ1စီကိုစဆွဲပြီနော်အဲ့တော့လေးရလက်ဝင်ယူကုံစီဝိုင်းဝင်ယူကုံစီဝိုင်းအတွက်လေးရလက်ဝင်ယူမှာနေရာလေးချတော့မယ်ပေါ့နော်ကင်းကနန်းနေနေရာချတော့မယ်20 40 60 80 100ဆိုပြီးဆွဲမယ်အမြင့်ဆုံးက100ပေါ့နော်အဲဒါပေမဲ့လည်းကျမကတကွက်ပူဆွဲမှဖြစ်တဲ့အတွက်ကြောင့်120အထိဆွဲထားပါတယ်နော်အဲ့တော့တုံညကနဲ့20ဆိုရင်အင်တာဗယ်ကြားပိုင်းဘယ်လောက်กว่าဟာလဲ20ပေါ့နော်ဒါက20နဲ့40အထိဆိုဘယ်လောက်လဲ20กว่าဟာလဲ40နဲ့60ဆိုလဲ20ပေါ့အဲ့တော့ကြားပိုင်းတစ်ခုနဲ့တစ်ခုစီဟာဆိုရင်20စီกว่าဟာတာဖြစ်တဲ့အတွက်ကြောင့်ဒါဒီအဲစကေးချတာเนาะအင်တာဗယ်ကြားပိုင်းသတ်မှတ်တာမှန်ပြီပေါ့เนาะအဲဒီကကြတော့တခါ xy ဝင်ရိုးအတွက်ကုံစီ y အတွက်နေရာချထားပြီဆိုရင်ကုံစီ x ကိုနေရာချထားမယ်ကုံစီ x မှာကြတော့40 30 20 30တုံညဆိုတော့ခါကြကျွန်တော်တို့ဒါကတော့ရှင်းတယ်အဲတကွက်ကို30စီအင်တာဗယ်ချပြီးတော့မှဆွဲလိုက်မယ်ပေါ့เนาะအဲ့တော့တုံညကနေ30 20 30 40 50ဆိုပြီးချဆွဲလိုက်အဲအဲ့ဒီမှာလည်းပဲကျွန်တော်တို့ဟလာ10စင်တီမီတာစင်တီမီတာနဲ့เนาะဆက်အတိုင်းပြီးဆွဲမှာလားเนาะလက်မဝက်စီထားပြီးဆွဲမလားတလက်မစီထားပြီးဆွဲမလားပေါ့เนาะအဲ့တော့ကိုเนาะတင်တော်တယ်လို့မျိုးကြည့်ပြီးဆွဲပါပေါ့เนาะအဲ့တော့လက်မဝဲလောက်စီဆိုရင်လည်းဒါတင့်တော်ပါတယ်เนาะအဲ့တော့ကျွန်မကပုံ3ပုံလုံးကိုစကေးနေရွှဲမှာပေါ့เนาะအဲ့တော့ကုံစီ8အတွက်ကိုဒီမှာ30စီချပြီးဆွဲတယ်ဆိုရင်အဲ့တော့ဇယား2အတွက်ဆိုလို့ရှိရင်လည်းကုံစီ8ဆွဲတဲ့အခါမှာ30 30စီချပြီးဆွဲပါမယ်ဇယား3အတွက်ဆွဲလို့အခါမှာလည်းနော်တော့30 30 30 30စီအင်တာဗယ်ကြားပိုင်းကို30 30စီချပြီးတော့ဆွဲမှာဖြစ်ပါတယ်နော်အဲ့တော့တုံညာမှတ်နော်အဲ x ဝင်ရိုးနဲ့ y ဝင်ရိုးနဲ့နော်အလျားလိုက်ဝင်ရိုးနဲ့ဒေါင်းဝင်ဒေါင်းလိုက်ဝင်ရိုးနဲ့စုံတဲ့အမှတ်မှာ0ထားမယ်ပြီးရင်အဲဂျာပိုင်းအင်တာနက်ဂျာပိုင်းမှတ်တာလေးမှတ်မယ်မှတ်ပြီးပြီဆိုတာနဲ့ဒါထုတ်လုပ်နိုင်မှုချေပြမြင်ကွေးစဆွဲတော့မယ်ပေါ့နော်အဲ့တော့မှတ်စဉ်ကာစီမှာကုံစီ x က40ကုံစီ y က300အဲ့တော့နော်မှတ်လိုက်ပြီနော်အဲ့တော့40နဲ့300နဲ့စုံတဲ့နေရာပေါ့နော်အဲ့တော့ဟုတ်လား y ဝင်ရိုးပေါ်မှာလည်းရှိနေမယ်ပေါ့အဲ့ဒီမှတ်တာလေးကကာစီပေါ့တကအမှတ်စဉ်ခါဝေးမှာကြတော့ဘလောက်ဖြစ်နေပြီလဲကုံစီ x က30 30ကုံစီ y က40တော့ကုံစီ x က30ကုံစီ y က40 30နဲ့40နဲ့เนาะအဲ့တော့ဒီအမှတ်သားလေးတွေ dot line လေးတွေလည်းထည့်ပြီးရောเนาะအဲ့ဒီ dot line လေးတွေမှတ်သားပြီးတဲ့အခါကျတော့မှသူတို့ကစုံတဲ့အမှတ်ပေါ့เนาะအတွဲကုံစီ x က30 unit ကုံစီ y က
40 unit အဲ့ဒီလိုစုံတဲ့နေရာမှာဒါခါဝေးဆိုပြီးမှတ်မယ်အကကားငယ်အမှတ်စဉ်ကားငယ်ကြတော့ကုန်စီ H က20ကုန်စီ Y က80အဲ့တော့80ဆိုတဲ့ကတော့60နဲ့80ပဲတက်မှတ်ထားတာဖြစ်တဲ့အခါကျ60နဲ့80ရဲ့အလဲတဝက်တီတီမှာ80ဆိုပြီးရေးလိုက်မယ်ပြီးတဲ့အခါကျတော့အဲ့ဒီနေရာမှာအဲ့တော့20နဲ့80နဲ့ဟာလားကုန်စီ X က20ကုန်စီ Y က80အဲ့ဒီစုံတဲ့အမှတ်လေးမှာကားငယ်ဆိုပြီးမှတ်သားမှာဖြစ်ပါတယ်နောက်ကကားကြီးအမှတ်စဉ်ကားကြီးအတွက်ကကုန်စီ X က10ကုန်စီ Y က90အဲ့ဒီမှာလည်းပဲအဲ့လိုပဲဒီဒီ interval ထဲမှာကျတော့80နဲ့100ပဲရှိတာ哦အဲ့ဒါက80နဲ့100ရဲ့ကြားထဲမှာအဲ့ဒီတစ်ခွက်က20ကွာဟာတာဖြစ်တဲ့ကြောင့်90အတွက်ဆွဲမှုအတွက်ကျတော့အလဲတိတိအလဲတဝက်တိတိမှာမှတ်သားမယ်မှတ်သားပြီးတော့မှ90ဆိုပြီးရေးလိုက်မယ်ပြီးတော့မှအဲ့ဒီကုန်စီ x က10ကုန်စီ y က90စုံတဲ့အမှတ်ကလေးမှာကားကြီးဆိုပြီးရေးမယ်နောက်တစ်ခါကျတော့အမှတ်စဉ်5အတွက်ကိုကျတော့ကုန်စီ x က0အဲ့တော့0ကုန်စီ1ကဘယ်လောက်လဲ100အဲ့တော့0နဲ့100ဆိုတော့ကတော့ဘယ်ဝင်ရိုးမှရှိနေအလျားလဲဝင်ရိုးပေါ်မှာရောက်နေမှာပေါ့နော်အဲ့ဒီညာလေးမှာအမှတ်သားလေးမှတ်မယ်နော်အဆက်ကလေးခြားခြားကိုယ့်ကိုကြက်ချီကက်ကလေးခြားခြားခြားလို့ရပါတယ်အမှတ်သားလေးတွေမှတ်ထားပေါ့နော်အဲ့ဒီညာလေးမှာအခုကကျတော့ကုန်စီ H က3ညာကုန်စီ1က100ဆိုတော့အမှတ်စဉ်ကဘယ်လောက်လဲ9ဆိုပြီးရေးလိုက်မယ်အေးပြီးရကကျတော့အဲ့ကာကြီးကနဲ့ငါအထီကိုခဲတံလေးနဲ့တော့လက်ကလေးနဲ့ပဲအဲခဲတံလေးနဲ့အဖေါ်ပေါ်လေးရင်စပြီးဆွဲပေါ့နော်ပြီးတော့မှကိုဆွဲလိုက်တဲ့မြညောင်းလေးဒါဆွဲလှပြီးဆွဲကမှဒါထင်းထင်းလေးပြန်ပြီးတော့မှခဲသားထင်းလေးပြန်ပြီးတစ်ခေါက်ဆွဲလိုက်ပေါ့နော်ဒါဆိုရင်ဆွဲပြီးပြီဆိုရင်အဲ့ဒါဒီဘာဖြစ်သွားပြီလဲထုတ်လို့နိုင်မှုခြေပြမြင်ကွေးဖြစ်သွားပြီဇရာတစ်အတွက်ထုတ်လို့နိုင်မှုခြေပြမြင်ကွေးဆွဲပြီးသွားပြီနော်အဲ့တော့ဇရာ2အတွက်ကိုလည်းပဲအဲ့ဒီတိုင်းဆွဲမယ်ဇရာ3အတွက်ကိုလည်းပဲအဲ့ဒီတိုင်းပဲမြင်ကွေးဆွဲကြမှာဖြစ်ပါတယ်စကေးတွေကတော့အတူတူတိုင်းဆွဲမယ်ပေါ့နော်အဲ့တော့အခုကထုတ်လို့နိုင်မှုခြေပြဇရာ2အတွက်ကိုမြင်ကွေးခြေပြမြင်ကွေးဆွဲမှာဖြစ်ပါတယ်အဲ့တော့ကိုကောင်းစည်းတက်လိုက်မယ်ဇရာ2ဤထုတ်လို့နိုင်မှုခြေပြမြင်ကွေးဆိုပြီးတော့မှတော့ထိတ်ကနေမှညွန့်တက်မယ်ပေါ့နော်အဲ့တော့ရှိမှာဇရာ1အတွက်တော့ရှင်းခဲ့တယ်လို့ပဲဇရာ2ကိုလည်းဒီတိုင်းပဲဆွဲပါမယ်အလျားလိုက်ဝင်ယူဆွဲမယ်လောင်းတောင်းလိုက်ဝင်ယူဆွဲမယ်အလျားလိုက်ဝင်ယူနဲ့တောင်းလိုက်ဝင်ယူနဲ့စုံတဲ့အမှတ်မှာ3ညအမှတ်ဆိုပြီးထည့်ပါမယ်3ညအမှတ်ကလေးမိကြံခဲ့လို့မဖြစ်ပါဘူးတတိတရားလေးထည့်ပေးပါရှင်အမှတ်ဒီရောက်ကုန်မှာဆုလို့ပါအဲ့တော့အင်တာဗယ်ဂျာပိုင်းကိုလည်းပဲအဲ့တော့ရှိမှာပြောခဲ့တဲ့အတိုင်းပဲတူတူလေးနော်ဆွဲမှာဖြစ်တဲ့အတွက်ကြောင့်အလျားလိုက်ဝင်ရိုးပေါ်မှာ20 40 60 80 100ဆိုပြီးတော့မှ20စီချပြီးတော့ဆွဲမှာဖြစ်ပါတယ် H ဝင်ရိုးကုန်စီ H အတွက်ကိုတော့10 စီချသွားမယ်10 20 30 40 50ဆိုပြီးတော့မှတစ်ကွက်ပို့ပြီးတော့မှဆွဲထားမှာဖြစ်ပါတယ်အဲ့တော့နော် unit ဆိုတာလေးတွေကတော့တက်ပေးမယ်ပေါ့နော်တက်ပြီးလိုက်မယ်အဲ့တော့စပြီးတော့နေရာချမယ်အဲ့တော့ကုန်စီ A ကုန်စီ X က40ကုန်စီ Y က3ညအမှတ်သားလိုက်မယ်ပြီးရင်အကကြီးဆိုပြီးအမှတ်စဉ်ရေးမယ်ကုန်စီ X ခါဝေးအမှတ်စဉ်မှာကျတော့ကုန်စီ X က30ကုန်စီ Y က20အဲ့တော့အမှတ်သားလေးမှတ်မယ်မှတ်ပြီးရတယ်ခါဝေးစီရေးမယ်ခါငယ်မှာလည်းအဲ့လိုပဲကုန်စီ X က20ကုန်စီ Y က40အဲ့တော့အမှတ်သားလေးပြုလိုက်မယ်အဲ့တော့အဆက်ကလေးခြားခြားเนาะကြက်ချီကက်ကလေးခြားခြားရပါတယ်ပြီးရင်ကားငယ်စီမှတ်သားလိုက်မယ်နောက်တစ်ခုကတော့အမှတ်စဉ်ကားကြီးရကြတော့ကုန်စီ X က10ကုန်စီ Y က60အဲ့တော့အနေနဲ့မှာကားကြီးဆိုပြီးမှတ်သားလိုက်မယ်ရေးလိုက်မယ်ပြီးတော့ရှင်ကားငယ်ငါပေါ့เนาะငါမှာကြတော့ကုန်စီ X က3ညကုန်စီ Y က80အဲ့တော့သူကအလျားလိုက်ဝင်ရိုးပေါ်မှာရှိနေမယ်ပေါ့နော်အဲ့တော့ကာကြီးခါဝေးကောင်းရင်ကာကြီးငါအတိရှိရာဖြစ်တဲ့ကြောင်းဆွဲလိုက်မယ်ဆက်ဆွဲလိုက်မယ်အဲဒီမှာကြည့်ရင်ကျတော့သူကဖြောင်းတိုင်းဖြစ်နေရနော်အဲ့တော့လက်ကလေးနဲ့ဆွဲရရတယ်လုံးဝဖြောင်းဖြစ်နေတဲ့အတွက်ကြောင့်မို့ပေတန်လေးနဲ့ဆွဲလို့ရပါတယ်အဲ့တော့ဒီပုံမှာတော့လုံးဝကို straight line ရနေပေါ့နော်မြင်းပြောင်းတိုင်းရနေတယ်အဲ့တော့သူရေးပေးထားတဲ့အတိုင်းအတိအကျဆွဲတာဖြစ်နေတဲ့ကြောင်းဒီပုံစံလေးရနေရပေါ့နော်ဟုတ်ပါပြီအဲ့ဆိုရင်နောက်တစ်ပုံကိုဆွဲပါမယ်ဇရာ3အတွက်ကိုထုတ်လုပ်နိုင်မှုခြေပြမြင်ကွေးဆွဲချပါစို့အဲ့တော့
เนาะทุ่งลงในมูชีพยาเสียตรงมันเนาะเออตอนนี้ยามเสียหัวกันเนี่ยมาทุ่งลงในมูชีพยามิงกุยเสียมาพี่ป้าเนี่ยเราจะเสียตรงอีทุ่งลงในมูชีพยามิงกุยสูบยามาที่ส่วนเนี่ยมาเข้าเส้นตะไลปามะพี่เอ็กซ์วิวเสียมะวายวิวเสียมะบิลโลชินเนาะตัวนักวิวนักผู้ส่งเนี่ยมาเกลี่ยดาวีมาสีอยู่ตรงนี้สูบยามามาตามมาพี่ป้าเนี่ยที่ตรงนี้มาเกลี่ยมันมีวันสิเนี่ยคงสีเอสมาอยู่ในรูปแบบไหมคงสีวายมาอยู่ในรูปแบบไหมจะไรบ้างไหมพี่ลูกชิ้นเนาะปีตาเด็กเนาะเสียมาป่าเด็กมาตาคงสีด้วยยังไงแม่มาตามาจามาพี่ป่าเนี่ยแล้วคงสีเนาะวายด้วยกูร้องอยู่ในนั่นเสียจ้าบ้านอีด้านเนี่ยจ้าบ้านงานนั่นเสียนั่นเสียที่ชาติปีอยู่ส่วนมาพี่ป่าเนี่ยคงสีเอสด้วยกูร้องอีด้านเป็นจ้าบ้านตั้งเสียตั้งเสียที่ชาติปีอยู่ส่วนมาพี่ป่าเนี่ยตะกั่วปูปีอยู่ส่วนจ้าบ้านไม่ใช่ดีช่วยเลยยาบาร์เลยแต่ก็ปูปีช่วยเลยยาบาร์เลยจะมาก็รอที่มาส่วนนั่นเองนั่นเสรีชีจะพิจารณาจ้าเนาะเนี่ยลีเซ่สูบยามาแต่ก็ปูช่วยทับอะไรเช่นกองสีเอสเอ็ดส่วนเลยลีเซ่ที่มีส่งชีจากูจะมาก็แต่ก็ปูช่วยรองาเซ่สูบยามาช่วยทารับที่ปาร์เลยเช่นไอ้ที่น้องกินกันเนี่ยมาตายเนี่ยมาบ่เป็นเนี่ยมาปานน้องเขียนอะไรเนี่ยแต่มันเนี่ยบ่เป็นเนี่ยดีเด่นเนาะดีเด่นคอนเฟิร์มอันนี้เน่มาตาวะเนาะมีวิญญูส่วนนะไอ้ส่วนวายวิญญูสูบมาเคเนี่ยเนี่ยส่วนมาเนาะนั่นเสียลีเดียเจ้าเสียชิเสียเดียร์เดียร์นั่นเสียเดียร์ลีเดียร์เดียร์เจ้าเสียเดียร์ชิเสียไอ้ที่หายยาพอเป็นเนี่ยไปกี่บาทเนาะเอาไปเราจะจะมารู้เสียชิมาชิบยาเกเรตัยเมย์จะมารู้มิงกุยทุ่งในมุนชิบยามิงกุยลีกูติจ้าสวยจ้าบ้างไหมชิกูส่วนทุ่งในมุนชิบยาเสียตองกูอัดว่ากูทุ่งในมุนมิงกุยตองกูอามิงกุยตองกูเสียบีบีพีเดน่าทุกูอาบามีด้านเลยส่วนคนเล่นสิ่งที่กงสีวายคนเล่นสิ่งที่มีด้านพีเดเสียตองกูลงอัดว่ากูคนเล่นสิ่งที่ตัวพี่มาพี่ป่าเลยแล้วจะมาดูกูเสียทีตัวกูกงสีวายคนเล่นสิ่งตัวป่ามีไอ้เราเสียเสียเรื่องที่พี่ออกมาด่าตัวเจ้ามาปนน้องไอ้ตัวไอ้เราคงสีแม่เสียมันก็มาฆ่าสุพี่ออกมายิ้มเองก็เนี่ยฆ่ากูว่าล่ะยังเลยตัวเด็กคงสีไอ้เสียประมาณน่าอู้ชามเองปนน้องไอ้ตัวที่มาส่วนก็เนี่ยฆ่าสุรอดลีเซ่ก็เนี่ยต้องเสียวพี่น้องตัวเลยแล้วจะมาดูเราพี่น้องเลยตัวเลยติเก่งกันเนี่ยต้องเสียดีกันเนี่ยมามูลาเก่งเนี่ยลีเสียวน้องเลยตัวน้องจะเสียสุดยามเองเนาะไอ้ที่รู้ไปข้าเนี่ยข้าเงี้ยใจแล้วรู้ไปเนี่ยเสียดีกันเนี่ยต้องเสียน้องเถอะเราจะเสียน้องจะเสียยามน้องเล็กขนาดเลยจังเกอรู้ไม่เอาบ้าอู้เราก็ยี่จีบาร์เลยตีท่าพี่เอายี่บาร์เราข้าเงี้ยเนี่ยข้าจีส่วนเลยเราอัดติดพี่ตัวเราก็จะเสียมูลค่าเนื้อเสียสูตรเสียน้องเนื้อเสียนี่มีอะไรเนื้อจะเสียสูญยามีเราไปข้างเงี้ยเนี่ยก็จีก็เลยไปที่กาตุงเนี่ยนักมูลค่าจะเสียสูตรเนื้อจะเสียยามไอ้เราเลยพี่เอาเดี๋ยวเราไว้ของฉันไหมกงสีวายเนี่ยยังเล่มุประมาณอะไรฉันมาพี่เดี๋ยวจะกงสีวายเป็นเชิงของจีบามีเนาะไอ้ที่ลุงตัวไล่เด็กตัวไล่พี่วีกงสีเอสกูเลยไอ้เสียเปียงเล่มุบมานาเลยชาบีบีกงสีวายเปียงเล่มุบมานาเลยชาบีบีสูเรกาจายกงสีวายคนเล่นสีกูตัวมาพี่ป่าเลยเราไปมาตัวแม่บ้านเนาะกงสีวายคนเล่นสีนี่มีอะไรไหมกูรู้จินาก้าววายอยู่เยอะคนเล่นสีรู้จินาพี่เดียวช่างวายกูปั้นจีมาทายาบ้านเมย์เดต้าวายสูบีปั้นจีมาเย็นยี่ไอ้ปงตีนี่มาไปอยู่อ่ะพอเนี่ยเอาเนี่ยชีดามาเองสาธุรามาดูเช่นนะจ๊ะมาดีกว่าไม่อยากพิมพ์มาพิจารณาจังตรีชายีบ้างกงสีวายเนี่ยคนเล่นสีตัวมาพิจารณาจังกงสีวายเนี่ยเปียงเล่มูปังชีมาเองท่าบ้างไหมอะไรจังพอมาก็กงสีเอสเอามาก็ไปกงสีวายมาเนาะเราเดต้าเอสไปเดต้าวายสุบีชีบ้างไหมสาธุพี่ออกตัวจ้าบ้างไหมเช่นอ่าเราคนนั้นสิปงตีนี่เนี่ยสาตัวพี่ตัวเด็กมาอะไรกันอะไรตรีท่าบ้างอะไรกันอะไรเนาะอันนู้นอะไรกันอ่ะสาวมาพี่เด็กเดียวโชว์สาวอันนู้นอะไรกันอ่ะสาวมาพี่เด็กอันนู้นอะไรกันอะไรยานี่มาพี่ป่าเลยอันนู้นอะไรกันอะไรเจ้าเกลือมาพี่ป่าวตรีท่าพี่ยี่บ้างเนาะอ่าเราที่มาส่วนอ่าเรา
ကျွန်တော်အခွင့်အလမ်းစီတွေတွက်ပြီးပြီပေါ့ဒီအောက်မှာပေးထားတဲ့ဇာတ်ကပြန်မဆွဲရပါဘူးเนาะဟိုအထိတ်မှာတော့ကျွန်မတို့တော့ဖြည့်ဆို့ချက်အစမှာတော့ဆွဲခဲ့ပြီးသားဖြစ်တယ်ပေါ့เนาะဒါကကျွန်မကရှင်းပြတော့မှာအဲ့တော့ဒီမိတ်ဆွေတွေမြင်တာထင်ရှားရှိအောင်လို့ဒီဇာတ်လေးကိုပြန်ထည့်ပေးထားတာဖြစ်ပါတယ်အဲ့တော့ဖြည့်ဆို့စဖြည့်တဲ့အခါမှာဆိုရင်တော့ဒီဇာတ်ကထပ်ပြီးတော့မဆွဲရပါဘူးเนาะရှေ့မှာဆွဲပြီးသားဖြစ်လို့ပါအဲ့ဒီတိုင်းပဲကျွန်မတို့ကဇာတ်နှစ်အတွက်လဲကုန်စည်ဝိုင်းရဲ့ခွင်းလန်းစီရှာပေးမယ်အပေါ်အတိုင်းပဲဆွဲမယ်အဲ့လိုပဲဇရာသုံးအတွက်လည်းကုန်စည်ဝိုင်းရဲ့ခွင်းလန်းစီအတွက်မှာဖြစ်ပါတယ်အဲ့တော့ဇရာတွေကိုမှားပြီးတော့မကြည့်မိပါစေနဲ့တေချာကြည့်ပါတေချာကင်ကနန်းလေးတွေကလွယ်တယ်နော်တတိထားဖို့ပဲလိုတာနော်အဲ့တော့အပေါ်ဟိုအခွင်းလန်းစီရှာတဲ့အခါမှာလည်းအဲ့လိုပဲ data x by data y ဆိုတဲ့နေရာလေးမှာလည်းတတိထားပါအပေါ်နဲ့အောင်မှားပြီးအစာသွင်းမိရင်လည်းပဲမှတ်ကရမှာမဟုတ်ဘူးနော်လွယ်ပေမဲ့လို့အမှုမဲ့မှတ်မဲ့အဲတတိမထားဘူးဆိုရင်မှတ်ကမရဘူးဖြစ်မှာဆိုတဲ့အတွက်ကြောင့်ကျမတို့ကလွယ်တဲ့ပုံစံလေးကိုအမှတ်ရအောင်အမှတ်ပြရအောင်ဖြစ်နိုင်တယ်လို့နောက် view ဆိုင်နဲ့တော့ view ဆိုင်ပြီးတော့မာတိထားရေးတာဖြည့်ဆို့စီစီမာရဲ့အဲ့တော့ဇာတ်သုံးခုအတွက်ကိုခွင်းလန်းစိတ်များတွက်လိုက်ကြပါနော်အဲ့တော့ကုန်စီဝိုင်းရဲ့ခွင်းလန်းစိတ်ကိုအစားထိုးပြီးတော့တွက်ကြတဲ့နေရာမှာအခုလိုမျိုးအဖြစ်အဲနော်ကျွန်မရေးထားတလိုမျိုးအဖြစ်ကိုချက်ချင်းminus 0.25 ဆိုပြီးတန်းရေးလို့လည်းရတယ်လို့မျိုးအဲ့ဒါ -10/40=-0.25 ဆိုပြီးတော့ရေးလို့လည်းရပါတယ်နော်အဲ့တော့အနုတ်30အစာ40အညီများချင်းအနုတ် 3.25 အဲ့ဒါလိုမျိုးတဆင်ချင်းအဲ့ဒါဒီဇာတ်ကွက်ကလေးရင်းမှာပဲတွက်ပြပြီးတော့မှအဖြေထုတ်ရင်လည်းရပါတယ်ရှင်ဒါတော့အကောင်းဆုံးပဲပေါ့နော်ကဲဟုတ်ပါပြီအခုလောเนาะကျမတို့ထုတ်လုပ်နိုင်မှုခြေပြမြင်းကွေးတွေလည်းဆွဲပြီးပြီအဲအခွင်းလန်းစိတ်တွေလည်းတွက်ပြီးပြီเนาะအဲ့လိုမျိုးတွက်ပြီးပြီဆိုတာ ਨੇ ကျမတို့ဒီပုံနေမြင်းကွေး PPC cap တွေပေါ့เนาะထုတ်လုပ်နိုင်မှုခြေပြမြင်းကွေး cap တွေကိုအဲသုံးသက်ကြည့် cap တွေရဲ့အနေထားလေးကိုရှင်းပြမယ်ပေါ့เนาะအဲ့တော့6ခါဝေးရပုတ်ခွဲ3ဆိုတော့3လို့ရေးလိုက်ပြီပေါ့အဲ့ဒီပုံမှန်ဆိုရင်မနော်ပုံတစ်ကိုရင်ကြည့်လိုက်တဲ့ကွာဆိုတော့ပုံတစ်ကဘလိုလေးဖြစ်နေလဲမူရင်အမှတ်ဟာလာကာကြီးအမှတ်ကန်းနဲ့အဲဆွဲထားတဲ့အနေထားကိုကြည့်လိုက်တဲ့ကွာဆိုတော့ဘာဖြစ်လဲခုံသွားတာပေါ့နော်အဲ့တော့ကာကြီးအမှတ်ကန်းနဲ့ကြည့်လိုက်တော့ခါဝေကငယ်စသဖြင့်အဲ့လိုလေးမှာခုံသွားတာနော်ခုံသွားတာလေးတွေ့ရတယ်အဲ့တော့ရေးမယ်ပေါ့နော်ပုံတစ်ရဲ့ထုတ်လုပ်နိုင်မှုခြေပြမင်းကွေးပုံတရံဒီမူရင်အမှတ်မှာခုံနေပါတယ်ငြိမ်မကကြီးမကနဲ့စပြီးကြည့်လိုက်တဲ့အခါမှာခုံခုံလေးဖြစ်နေတာကိုတွေ့ရမယ်အဲ့တော့ခုံနေပါသည်လို့ရေးလိုက်အဲ့လိုပြရတဲ့အကြောင်းရင်းကတော့ဘာလို့လဲဆိုရင်ねကုန်စည်ဝိုင်းကို1 unit 2 unit 2ထုတ်လို့တိုင်းမှာကုန်စည် x ကိုကုန်စည်ဝိုင်းကို2တို့ထုတ်လို့တဲ့အချိန်တိုင်းမှာကုန်စည် x ကိုစွန့်လွတ်လိုက်ရတဲ့ပမာဏက2တို့လာတဲ့အတွက်ကြောင့်ဖြစ်တယ်လေလေရတယ်ဒါတော့မဟုတ်ပါတော့ဒါမှမဟုတ်လို့ရှိရင်တူးတက်နေတော့အခွင့်အလမ်းစိတ်ကြောင့်ဖြစ်တယ်လို့ပြောလို့ခုံးနေတဲ့ပုံလေးမြင်တာနဲ့တူးတက်နေတဲ့အခွင့်အလမ်းစိတ်ရှိတယ်လို့ယူလိုက်ရအောင်မယ်เนาะအဲဆိုတော့အဲ့ဒါကပုံတစ်ကိုသုံးသပ်တာဖြစ်ပါတယ်နောက်ပုံနှစ်ပုံနှစ်ကိုကြည့်လိုက်တော့ပုံနှစ်ဒီလုံးဝကိုယ် straight line line ဖြစ်နေတယ်မြင်းပြောင်း line ဖြစ်နေတယ်เนาะအဲ့ဒါကိုကြည့်ပြီးတော့မှသုံးသပ်မယ်ပေါ့เนาะအဲ့တော့ပုံနှစ်ဤထုတ်လုပ်နိုင်မှုအခြေပြမြင်းခွေးပုံတရံသည်မြင်းပြောင်းပုံတရံရှိပါသည်နော်လုံးဝအဖြောင့်တိုင်းဆွဲလို့ရတာဖြစ်တဲ့ကြောင့်ကျွန်တော်ဗေဒန်လေးနဲ့အဖြောင့်ဆွဲလိုက်တာပေါ့နော်အဲ့ဒီမှာဆိုရင်မြင်းဖြောင့်ပုံစံရှိတယ်အဲ့တော့မြင်းဖြောင့်ပုံစံရှိတယ်အကြောင်းကတော့နော်ဘာကြောင့်လဲဆိုတော့ပေါ့နော်ကုန်စည် y ကို1 unit 2 unit 2ထုတ်လုပ်တိုင်းမှာကုန်စည် x ကိုစွန့်လွတ်လိုက်ရတဲ့ပမာဏကပုံသေးဖြစ်တယ်အဲ့လိုမျိုးပုံသေးဖြစ်တဲ့အဲဒါမှမဟုတ်ရှင်တဲ့ပုံသေးအခွင့်အလမ်းစိတ်ကြောင့်ဖြစ်ပါတယ်ဆိုပြီးပြောတာပေါ့နော်ပုံသေးအခွင့်အလမ်းစိတ်ကြောင့်ဖြစ်တယ်နောက်ပုံ3ကိုပြောမယ်ပုံ3ကကြတော့မူလဒီကာကြီးအမှတ်ပေါ့နော်မူလအမှတ်ကနေမှကြီးလိုက်လို့ရှိရင်ဒီလေးအောက်ကိုခွက်ခွက်ကလေးဖြစ်သွားတာတွေ့ရမယ်နော်အဲ့တော့မြင်းကွေးလေးကခွက်ခွက်ကလေးဖြစ်နေတယ်အဲ့ဒါမျိုးလေးပေါ့နော်အဲ့တော့ပုံ3ရေထုတ်လုပ်နိုင်မှုအခြေပြမြင်းကွေးပုံတရံဒီမူရင်းအမှတ်မူရင်းအမှတ်တို့ခွက်နေပါသည်မူရင်းအမှတ်ဘက်ကိုဒီလိုလေးရောက်နေမှာခွက်ပဲခွက်လာတာပေါ့နော်အဲ့လိုမျိုးလေးရေးကြပါနော်မူရင်းအမှတ်တို့ခွက်နေပါသည်အကြောင်းကတော့တဲ့နော်
ကုန်စည် Y ကိုတယူနစ်2ထုတ်လုပ်တိုင်းကုန်စည် H ကိုဆွန့်လွှတ်လိုက်ရတဲ့ပမာဏတခုကိုတိုးရင်တခုကဆွန့်ရမှာကိုအဲ့ဒါကြောင့်ရေးရမှာနော်အဲ့တခုတယူနစ်2ထုတ်လုပ်တိုင်းကုန်စည် H ကိုဆွန့်လွှတ်လိုက်ရတဲ့ပမာဏဟာညော့နေသွားတဲ့အတွက်ကြောင့်ဒါမှမဟုတ်လို့ရှိရင်ညော့နေသွားတဲ့အခွင့်အလမ်းစိတ်ကြောင့်ဖြစ်တယ်လို့အဲသုံးသက်ချက်ရေးပြရမှာဖြစ်ပါတယ်အဲ့တော့ခုံနေတဲ့ပုံလေးတွေ့ရင်တိုးတက်နေတဲ့အခွင့်အလမ်းစိတ်ခွက်နေတဲ့ပုံလေးမြင်လဲဆိုရင်ယော့နေနေတဲ့အခွင့်အလမ်းစိတ်ယော့နေသွားတဲ့အခွင့်အလမ်းစိတ်လို့ယူလို့ရတယ်။မြင်းပြောင်ပုံကလည်းရှိနေတယ်ဆိုရင်တော့ပုံတည်အခွင့်အလမ်းစိတ်လို့ပြောလို့ရပါတယ်။အဲတော့အထက်မှာလည်းပဲအခွင့်အလမ်းစိတ်တွေတွေ့ခဲ့ပြီးပြီ။အဲတော့အဲဒီကင်းကနန်းချက်တွေကိုကြည့်ပြီးတော့မှလည်းပဲချက်ချင်းသိမြင်နိုင်နေပေါ့နော်။အဲဒါဆိုရင်တော့ဒီပုစာလေးကတော့ဒီလောက်ပါပဲရှင်။အားလုံးကိုကျေးဇူးတင်ပါတယ်။